Hi. Hi. ကျွန်တော်တို့အခုပေါ့နော်6တော့ကျဲအဲ့ဒါဖွေထွက်တာကျွန်တော်တို့ဘယ်လောက်ရှိသွားလဲ4လရှိသွားပေါ့ဆိုတော့ဂျာရဲမှာ install ပြတ်သွားတယ်ပေါ့နော်အခုက restore ပြန်လုပ်နေပါပြီအဲအကြောင်းကျွန်တော်တို့ဒီ6000ကျဲ app ကိုအခုဆိုရင် city map တွေအပြင်ဒီခွေရောင်းတဲ့ story မှာလဲလော်လင်းတကူဝယ်ရရှိနိုင်ပါပြီဗျာမခွေရောင်းတဲ့ story ကအခုကျွန်တော်တို့ city map တွေမှာလော်လင်းတကူရေလိုဝယ်လို့ရပါပြီဆိုတဲ့အကြောင်းလေးကိုပြောတာဟုတ်ပါတယ်ဒီကြီး silver button ရတဲ့အတွက်ကြောင့် congratulations thank you thank you ဟာကြည့်ဟာကြည့်ပါဗျာကျွန်တော်တို့ဒီဟာဒီပိတ်သက်ကပေးတဲ့ဟာပေါ့နော်ပြီးတော့ကျတော့ဒီလိုမျိုးလည်းရရှိအောင်လုပ်ပေးခဲ့တယ်ကျွန်တော်တို့လက်တွဲပေးခဲ့တယ်ကျွန်တော်တို့အဲ we music black ကိုလည်းကျေးဇူးအထူးတင်ရှင်ပါတယ်ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့လေဆန္ဒအချင်းချင်းဆက်ရမယ်ဆိုရင်ကျွန်တော်တို့ Spotify YouTube Music Apple Music တခြား additional platform တွေအကုန်လုံးမှာပြန်လဲအခုသင်လိုက်ပါပြီအော်ဝင်ရောက်ပြီးတော့နားထောင်နေပါတယ်။ဟုတ်ပါပြီ။ Thank you ။မရှောက်မင်းကြီးရဲ့လူတွေတဲ့။ဟုတ်ပါ။ Dun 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 dun